بسم الله الرحمن الرحيم. إن في خلق السماوات والأرض واختلاف الليل والنهار لآيات أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على أشرف الأنبياء والمرسلين، سيدنا ونبينا ومولانا أبي القاسم محمد. أما بعد، فقد قال الله تعالى في محكم الكتاب الحكيم وكتابه المجيد، بسم الله الرحمن الرحيم، لقد كان لكم في رسول الله أسوة حسنة. الله الله تناجنا دومودا الله شميع نما ربي أسافي واي. الحمد لله جنرو ي درس جنرو ي تنجان زادي أخلاق نبتدا بيرو ميميرو ي أتين زاريدا نبتدا بيرو جنرو ميوم يازا جوجي بيبابي. تني جنرو ي تجعو أيجي ر تنجان هتقوا ပါလဲဆိုရင်ဒီနေ့လူတွေကိုမဟုတ်မမှန်ကန်တဲ့ဇာတ်ကားတစ်ခုကိုတည်ယူပို့ဆောင်တာဒီနေ့တနည်းပြောရမယ်ဆိုရင်ဒီနေ့ကျွန်တော်တို့ဇာတ်ကားတစ်ခုကိုသူများကမပြောဘဲနဲ့အဲ့ဒီဇာတ်ကားကိုကိုယ်ကနေပြီးတော့လှုပ်ကြံပြီးပြောတာဒါမှမဟုတ်သူများကပြောလိုက်တဲ့ဇာတ်ကားကိုအခြားသူတဦးတယောက်အတွက်ကိုကိုယ့်ဘက်ကနေပြီးတော့ပူပူလိုလိုနဲ့အဲ့ဒီစကားကိုထည့်ပြီးတော့ပြောတာတနည်းပြောမယ်ဆိုရင်စကားတစ်ခုကိုစကားတစ်ခုအပေးယူလောက်တာဆိုတော့တကယ်တမ်းမှဖြစ်နိုင်တဲ့အဲ့ဒီစကားဒီမှန်ကန်ခြင်းမှမှန်မယ်ဆိုတော့အဲ့ဒီအရာကိုဒီနေ့ကျွန်တော်တို့ရဲ့အစ္စလာမ်ဟာအလွန်အမတန်မောင်ကိုနှိမ်ချထားတယ်တားမြစ်ထားတယ်အဲ့တော့အဲ့ဒီအရာကိုခေါ်တယ်ဒီနေ့ဗါလဲဂုံချောဂုံတိုက်တာဒီနေ့အဲ့ဒီအရာဒီနေ့ကျွန်တော်တို့ရဲ့အစ္စလာမ်မှာအလွန်ဆိုးရတဲ့အကျဉ်းဆိုးကြီးတစ်ခုဖြစ်တယ်ဆိုတော့ဒီနေ့လူတွေဟာလောကကြီးမှာဒုက္ခနဲ့အခက်အခဲမြောက်များစွာနဲ့လူတွေဟာဇင်ဒဂီလုပ်ကြတယ်မိမိတို့ရဲ့ဘဝကိုဖြတ်တန်းကြတယ်ဆိုတော့အဲ့ဒီကြားထဲမှာဒီနေ့ဘဝတွေခက်ခဲနေတဲ့အကြားထဲမှာဒီနေ့ကျွန်တော်တို့ရဲ့လူတွေဟာမလုပ်ကြလဲဆိုရင်အင်မတန်မောက်ကိုရှုပ်ထွေးအောင်အင်မတန်မောက်ကိုပြဿနာဖြစ်အောင်အလုပ်တွေလုပ်ကြတယ်အဲ့ဒါဟာဘာလဲဆိုရင်ဒီနေ့တယောက်တစ်ယောက်စကားအပေးယူလောက်တာတည်ယူပို့ဆောင်ရေးလောက်တာဆိုတော့တကယ်တည်းမှာလူတွေတစ်ဖက်ကလူတွေရဲ့မိသားစုကိုယ့်ရဲ့ဘဝကိုယ့်ရဲ့ဇင်ဒဂီရှိရဲ့ကြားထဲကနေဒီနောက်တစ်ဖက်ကနေပါမဟုတ်တဲ့ကိစ္စတွေကိုလည်းဖြေရှင်းရတယ်ဆိုတော့ဒီနေ့လူတွေဘာကြောင့်မလို့ဒီနေ့မှန်ကန်တဲ့ဘဝတစ်ခုကိုမရနိုင်တာလဲဒီနေ့အေးအေးဆေးဆေးလေးနဲ့ဒီနေ့ကျွန်တော်တို့ဘဝတစ်ခုကိုသွားရမယ်လာရမယ်လောက်ရမယ်နေရာမှာဒီနေ့ကျွန်တော်တို့ဟာဒီနေ့ကျွန်တော်တို့ရဲ့အချိန်တွေကိုဘာမှမဟုတ်တဲ့အရာတွေကိုကျွန်တော်တို့ကပေးလိုက်ရတယ်။အဲ့တော့ကျွန်တော်ဘယ်အပေါ်မှာကျွန်တော်တို့ကအချိန်ပေးရလဲဒီနေ့မဟုတ်မမှန်ကန်ကန်နဲ့ဘာမှအကျိုးမရှိတဲ့ဇာတ်ကားတွေကိုဒီနေ့ကျွန်တော်တို့ကအချင်းချင်းမှခိုက်ရန်ဖြစ်အောင်ပြဿနာဖြစ်အောင်ကျွန်တော်တို့တွေပြုလုပ်ကြတယ်။ဆိုတော့ဒီနေ့လောကကြီးမှာအလောရှင်မြတ်ဖန်ဆင်းထားတဲ့ဖန်ဆင်းကံတွေထဲမှာဒီနေ့လုံးဝကိုအလောရှင်မြတ်အနိုင်ဆုံးအဆင့်အညံဆုံးအဆင့်ကိုဒီနေ့အလောရှင်မြတ်ဖန်ဆင်းထားတဲ့အရာဒီဒီနေ့အဲ့ဒီလိုမျိုးစကားတစ်ခုကနေစကားတစ်ခုကိုအပေးယူလောက်တာဒီအင်မတန်မှအဆိုးဆုံးဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့လူတွေစီမှာဒီနေ့ကျွန်တော်တို့ရဲ့ထံမှာလာပြီးတော့အဲ့ဒီလိုမျိုးမဟုတ်မမှန်ကန်တဲ့စကားတွေကိုတည်ယူလာမယ်ပို့ဆောင်လာမယ်ဆိုဒီနေ့ကျွန်တော်တို့ဟာလွယ်လွယ်ကူကူနဲ့ကျွန်တော်တို့ယုံကြည်လို့မရဘူး။ဘာကြောင့်လဲ?အဲ့ဒီလိုမျိုးစကားတွေဒီများတော့အပြင်မမှန်ကန်တဲ့စကားတွေဖြစ်နိုင်တယ်။မှားယွင်းတဲ့စကားတွေဖြစ်နိုင်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ကုရ်အာန်ကအဲ့ဒီအရာနဲ့ပတ်သက်ပြီးပါပြောထားတယ်ဆိုရင်ဝလာတူတေကုလ္လာဟလ္လာဖိမဟိန်အဲ့ဒီနေ့ကျွန်တော်တို့ကုရ်အာန်မှာပါပြောထားတယ်ဆိုရင်ဝလာတူတေကုလ္လာဟလ္လာဖိမဟိန်အတင်းတို့တွေအဲ့ဒီလိုမျိုးမဟုတ်မမှန်ကန်တဲ့ဇာတ်ကားတွေအင်မတမကိုအပြစ်ရှိတဲ့လူတွေအဲ့ဒီလိုလူတွေရဲ့အနောက်ကိုအတင်းတို့တွေမလိုက်ကြပါနဲ့
တော့ဒီနေရာမှာဟလာဖ်ရဲ့အဓိပ္ပာယ်ဒီနေ့ကျွန်တော်တို့ရဲ့သဖ်စီပညာရှင်တွေဘယ်လိုမျိုးအဓိပ္ပာယ်ဖွင့်ဆိုထားလဲဆိုရင်ဟလာဖ်ရဲ့အဓိပ္ပာယ်ဒီအလွန်အင်မတန်မကိုချိန်ဆိုတဲ့လူတွေသူတို့ရဲ့ဇကားမှာချိန်ဆိုတာချိန်ဆိုမယ်အမြဲတမ်းကစံစားမယ်ချိန်ဆိုကြမယ်အဲ့ဒီအရာကိုခေါ်တယ်ဟလာဖ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ကုရ်အာန်ကဘာပြောနေလဲအဲ့ဒီလိုမျိုးအမြဲတမ်းနေရာတိုင်းမှာအလုပ်တိုင်းမှာအချိန်တိုင်းမှာဟလာဖ်လုပ်မယ်ချိန်ဆမယ်ဆိုရင်အဲ့ဒီလိုလူတွေအနောက်ကိုကျွန်တော်တို့လိုက်ဖို့မရှိဘူး။ဘာကြောင့်လဲဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာတကယ်တမ်းကျွန်တော်ကြည့်တဲ့အချိန်ကျရင်ဒီနေ့တော်တော်များများဒီနေ့လိန်တဲ့လူတွေဟာဒီနေ့တော်တော်များများဒီပြဿနာဖြစ်ဖို့အတွက်ပြဿနာရှာဖို့အတွက်မိမိရဲ့အကျိုးကိုပဲကြည့်ပြီးတော့မိမိရဲ့လုပ်ငန်းကိုပဲကြည့်ပြီးတော့မလုပ်ကြလဲကစံနေစားကြတယ်လွယ်လွယ်ကူကူနဲ့ကစံစားတယ်လွယ်လွယ်ကူကူနဲ့ချိန်ဆိုတယ်ဆိုတော့အဲ့ဒီအရာဒီကျွန်တော်တို့တို့ကအလွန်အမားကြီးဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုအစ္စလာမ်ကဘာပြောလဲအဲ့ဒီလိုမျိုးကိုကိုကိုအမြဲတမ်းကစံစားတဲ့လူတွေကစံချိန်ဆိုတဲ့လူတွေကိုဒီနေ့ကျွန်တော်တို့အနောက်လိုက်ဖို့မရှိဘူးအဲ့တော့ဒီနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာအများကြီးပဲကျွန်တော်တက်တီအဖြစ်နဲ့စကားပြောလို့ရတယ်အဲ့ဒါဟာဘာလဲဆိုရင်ဒီနေ့ကျွန်တော်တို့စီဝါရေးလုပ်တဲ့လူတွေဟာပို့ပြီးတော့စိုးတယ်အောင်ကျွန်တော်တွေ့ရတယ်။ဒီနေ့အဲ့ဒီအထက်မှာဒီနေ့အယောင်းဝယ်လုပ်တဲ့လူတွေဈေးဆိုင်ရှိတဲ့လူတွေဒီနေ့အဲ့ဒီလိုလူတွေကိုဒီနေ့ကျွန်တော်တို့ပို့ပြီးကယူဆိုင်ရလိမ့်မယ်။ဒီနေ့တခါတလေဒီနေ့ဘာမှမဟုတ်တဲ့စီဝါရေးလေးတစ်ခုအချိုးမရှိဘူး။အလုံးအမတန်မကိုသူ့အတွက်အချိုးရရင်လည်းအဲ့ဒီအချိုးကနည်းလိမ့်မယ်။ဆိုတော့အဲ့ဒီလိုမျိုးအရာမှာတော့ဒီနေ့လူတွေဘာလုပ်လဲ။ကစံစားတယ်။ဒီနေ့ဘာပြောလဲဒီနေ့ကျွန်တော်ရဲ့ပစ္စည်းဒီအလုံးအမတန်မကိုကောင်းတယ်ကစမ်ခေါဒါကီကစမ်အလ္လာဟ်ရှင်မြတ်ရဲ့ကစမ်ဘဒုရဲ့ကစမ်ပဲဖြစ်သူတို့ကစမ်စားလိုက်မယ်အဓိကပါလဲသူတို့ရဲ့အလုပ်ဖြစ်သွားဖို့အတွက်အဲ့တော့ဒီနေ့တော်တော်များများဒီနေ့ကစမ်နဲ့ဒီနေ့ဘာလုပ်နေလဲအယောင်းဝယ်လုပ်နေတယ်အဲ့တော့ဒီနေ့လိန်တာဖြစ်တယ်အဲ့ဒီအရာဒီအဲ့တော့ဒီနေ့ကျွန်တော်တို့ကတော်တော်များများလိန်ပြီးတော့အလ္လာဟ်ရှင်မြတ်ရဲ့နာမည်ကိုတပြီးတော့အဲ့လိုမျိုးမိမြတဲ့အရာတွေရဲ့နာမည်ကိုတပြီးဘာလုပ်လဲကစမ်စားတယ်ကစမ်စားပြီးတော့ဘာပြောလဲလိန်လိုက်တာဖြစ်တယ်မိမိတို့ပစ္စည်းတွေကိုအဆင်ပြေသွားဖို့တခါတလေအဲ့ဒီလူတွေဘလောက်ဒီဆိုးလဲဆိုရင်ဒီနေ့ရိုးရိုးကစမ်မစားဘူး Yeah ဘာပြောမလဲဒီနေ့ကျွန်တော်ရဲ့ PC ရာအခုကျွန်တော်ရဲ့ရှေ့မှာရှိတဲ့ PC ထက်အရှိရာဆိုင်ထက်အလွန်မတန်မောက်ကောင်းတယ်ဆိုတော့တကယ်တမ်းမှာ तू ကဘာလုပ်လိုက်လဲ तू ဟာဂုံးတိုက်လိုက်တာဖြစ်တယ်ဒီနေ့မှန်မှန်ကန်ကန်နဲ့မှန်မှန်ကန်တဲ့ဇကားတစ်ခု तू ပြောလိုက်တာဖြစ်တယ်ဒီနေ့ तू ဘာမှ तू ပြောဖို့မရှိဘူး तू မှာအခွင့်အရေးမရှိဘူးဒီနေ့ तू အရှိဆိုင်မှာရှိတဲ့ PC ထက်ကောင်းတယ် तू ရဲ့ PC ဒီပို့ပြီးတော့အေးသွေးကောင်းတယ်မှန်ကန်တယ်ပြောဖို့မလိုဘူး။မလိုလိုက်လေဒီနေ့တဖက်လူရဲ့ဆိုင်မှာရှိတဲ့ PC ကို तू ကနှိမ့်ချပြီးတော့မှန်ကန်တဲ့စကားကိုပြောပြီးတော့ဂုံးတိုက်လိုက်တာဖြစ်တယ်။ဒါမဲ့တကယ်တမ်းမှာအဲ့ဒီအရာဒီအလွန်အင်မတန်မကိုမှားယူနေတဲ့အရာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အစ္စလာမ်ဒီအဲ့ဒီလိုမျိုးလောက်ရအဲ့ဒီလိုမျိုးမှန်ကန်တဲ့အရာတွေအမြဲတမ်းကစံစားတဲ့လူတွေရဲ့အနောက်ကိုမလိုက်ခိုင်းဘူး။အော်ဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာလူတွေဘာနဲ့အလုံးလုံးနေလဲဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအရေးအကြီးဆုံးအရာဒီကျွန်တော်တို့ရဲ့ယုံကြည်မှုဖြစ်တယ်အဲ့တော့ဒီနေ့လူတွေဟာသူတို့ရဲ့ဘဝကိုသူတို့ဘာနဲ့ရင်းနှီးမြှုပ်နှံထားလဲဒီနေ့လူတွေဘဝလုပ်ဖို့အတွက်ကိုအရေးအကြီးဆုံးအရာနဲ့လိုအပ်ဆုံးအရာဒီနေ့ဘာလဲယုံကြည်မှုဖြစ်တယ်ယုံကြည်မှုဟာကျွန်တော်တို့ရဲ့ရင်းနှီးမှုကျွန်တော်တို့ရဲ့ဘဝရဲ့ရင်းနှီးမြှုပ်နှံမှုဖြစ်တယ်အဲ့တော့ဒီနေ့စီးပွားရေးဓမ္မတွေအတွက်ကိုအရေးကြီးဆုံးဟာဘာလဲဆိုရင်ယုံကြည်မှုဖြစ်တယ်တို့ရဲ့ရင်းနှီးမြှုပ်နှံမှုဟာတို့ရဲ့ပတ်စံထက်တို့ရဲ့ပိုင်ဆိုင်မှုတွေထက်တို့တွေပို့ပြီးအရေးကြီးတာဒီယုံကြည်မှုဟာပို့ပြီးအရေးကြီးတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအဲ့ဒီယုံကြည်မှုမရှိတော့ဘူးဆိုရင်ဒီနေ့တယောက်နဲ့တယောက်
ယုံကြည်မရှိတော့ဘူးဆိုရင်ဒီနေ့ကျွန်တော်တို့ဟာဘာအလုံးမှဖြစ်ဖို့မရှိဘူးအဲ့တော့ဒီနေ့ကျွန်တော်တို့လူတွေတယောက်တယောက်ကူညီနေတယ်တယောက်တယောက်ချစ်ခင်နေတယောက်နဲ့တယောက်မေတ္တာရှိတယ်ဆိုတာဘယ်ဘုံမှာတွားလဲယုံကြည်မှုဘုံမှာတွားတာအော်ဒီနေ့ကျွန်တော်တို့ယုံကြည်မှုလေးတာတကယ်တမ်းကိုကျွန်တော်တို့အဲ့ယုံကြည်မှုကိုအလွဲသုံးစားလုပ်လိုက်မယ်အဲ့ဒီယုံကြည်မှုကိုကျွန်တော်တို့ဖြတ်စည်းပစ်လိုက်မယ်ကိုယ့်ဟာကိုယ်ပဲဖြတ်စည်းပစ်လိုက်မယ်ဆိုရင်ဒီနေ့ကျွန်တော်တို့ကိုဘယ်သူတဦးတယောက်မှကူညီမှာမဟုတ်တော့ဘူးဒီနေ့ကျွန်တော်တို့ကိုကူညီခြင်းနဲ့စိတ်ဒီနေ့ကျွန်တော်တို့ကိုအားပေးခြင်းနဲ့စိတ်ဘယ်သူမှမရှိတော့ဘူးအဲ့တော့ဒီနေ့လူတွေယုံကြည်တာဒီဒီနေ့လူတွေအားကိုးတာဒီယုံကြည်မှုဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့အကယ်၍အဲ့ဒီယုံကြည်မှုကိုဖျက်ဆီးဖို့အတွက်ဘာမှမခက်ခဲဘူးဒီနေ့အဲ့ဒီယုံကြည်မှုဖျက်ဆီးဖို့တော့မလုပ်နဲ့စိတ်ဝမ်းကွဲဝအောင်ဒီနေ့တယောက်နဲ့တယောက်ဖြစ်နိုင်တဲ့ညီကိုနှစ်ယောက်တယောက်နဲ့တယောက်အင်မတန်မကိုချစ်ခင်တဲ့တယောက်နဲ့တယောက်အင်မတန်မကိုကူညီတဲ့ဒီနေ့အဲ့ဒီရဲ့အရာကိုဒီနေ့ကျွန်တော်တို့ဖျက်ဆီးဖို့အတွက်ဘာမှမလိုအပ်ဘူးအဲ့ဒီအရာကိုဖျက်ဆီးဖို့အတွက်ဒီနေ့ကျွန်တော်တို့လုပ်ရမယ့်အရာတစ်ခုဒီပါလဲဆိုရင်တို့နှစ်ယောက်ကိုဝင်ပြီးနောက်ရှပ်ဖို့အတွက်ကကျွန်တော်တို့ဂုံချောဂုံတိုက်လိုက်တာဖြစ်တယ်။ညီကိုနှစ်ယောက်ရဲ့ဂျားတန်းမှာဝင်ပြီးတော့ညီကိုနှစ်ယောက်ရဲ့တယောက်ရဲ့စကားကိုတယောက်ထံပို့မယ်။မကောင်းပြောမယ်။အဲ့ဒီအရာကိုကျွန်တော်တို့လုပ်လိုက်မယ်ဆိုရင်မဖြစ်တော့မနဲ့သူတို့ညီကိုနှစ်ယောက်ကစိတ်ဝမ်းကွဲသွားမယ်။ဆိုတော့အဲ့ဒီအရာကိုခေါ်တယ်။ဒီနေ့ကျွန်တော်တို့ရဲ့အာရဗီမှာပြောလဲဆိုရင်နမာမီ။နမာမီဟာဒီနေ့ဘာပြောလဲ။တယောက်စကားကိုတယောက်တဲယူပို့ဆောင်တာအပေးယူလောက်တာမမှန်ကန်ကန်နဲ့အရာတွေနဲ့မိမိဘက်ကနေပြီးတော့ဖြည့်ဆွတ်ပြီးတော့ဂုံချောဂုံတိုက်တာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့အဲ့ဒီဂုံချောဂုံတိုက်တဲ့အရာဒီအလိုအင်မတမကိုဆိုရတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့6ပါးမြောက်အီမာမေဂျာဖာဆာဒစ်အလိုင်ဆလာမ်ဟာဒီဂုံချောဂုံတိုက်တာနဲ့ပတ်သက်ပြီးတော့သူဟာဥပမာပေးထားတယ်သူ့ရဲ့အရာကိုအရာတစ်ခုနဲ့နှိုင်းရှင်ထားတယ်ဒီနေ့ကုန်းချောကုန်းတိုက်တာကိုနားလည်ဖို့အတွက်ပို့ပြီးတော့တိတိကျကျနားလည်ဖို့တူအိမ်မှာဥပမာလေးတစ်ခုနဲ့ပေးထားတယ်အဲ့တော့ဒီနေ့ကုန်းချောကုန်းတိုက်တာကဘာနဲ့တူလဲဆိုရင်ဒီနေ့ကျွန်တော်တို့မော်လုံနေတဲ့လူတွေဂျာသူလုံနေတဲ့လူတွေမော်အသက်ပညာတက်တဲ့လူတွေ ਨੇ တူတယ်ဆိုတော့ဘာလဲဆိုရင်ဒီနေ့မော်အသက်ပညာတက်တဲ့လူတွေဒီနေ့ဂျာသူတက်တဲ့လူတွေဒီအောက်လန်းကိုတုံးကြတယ်မကောင်းတဲ့ဒီလန်းတွေကိုတုံးကြပြီးတော့ဒီနေ့ဘာလုပ်လဲလူတွေကိုစစ်မှန်တဲ့အရာကိုမပြဘဲနဲ့မှားယွင်းတဲ့အရာတခုကိုသူတို့ကဖော်ပြလိုက်တယ်ဒီနေ့ဘာလို့လိုက်လဲလူတွေရဲ့မျက်စိမှာလက်မခံနိုင်အောင်အလွန်အင်မတန်မောက်ကိုအံ့ဩသွားအောင်အဲ့ဒီလိုမျိုးလှုပ်ရက်တွေကိုသူတို့ဟာလှုပ်ပစ်လိုက်တယ်ဆိုတော့တကယ်တမ်းမှာသူတို့လှုပ်လိုက်တဲ့အရာတခုသူတို့လူတွေကိုပြလိုက်တဲ့အရာတခုဒီလူတွေကိုလက်မခံနိုင်အောင်လူတွေဘာဖြစ်သွားလဲလူတွေဟိုင်ရန်ဖြစ်သွားတယ်လူတွေအံ့ဩသွားတယ်ဆိုတော့ဒီနေ့အင်မာမာဘာပြောလဲဆိုရင်ဒီနေ့လူတွေရဲ့အဲ့ဒီလိုမျိုးမဟုတ်မမှန်ကန်တဲ့အရာတွေလူတွေကိုအံ့ဩသွားစေတယ်လူတွေအံ့ဩသွားစေတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့တဦးကိုတဦးတယောက်ကိုတယောက်တဲယူပို့ဆောင်တဲ့စကားကလည်းဘာဖြစ်လဲလူတွေကိုအံ့ဩစေတယ်မယုံနိုင်ဘူးဘာကိုမယုံနိုင်တာလဲဒီနေ့အလွန်အင်မတန်မကိုချစ်ခင်တဲ့လင်မယားနှစ်ယောက်ကြားထဲမှာဝင်ပြီးတော့ဒီနေ့မိမရဲ့ဇကားကိုယောက်ျားကိုဒီနေ့ကျွန်တော်တို့ကဝင်ပြီးပြောမယ်ဒီနေ့ကျွန်တော်ဗာပြောမလဲမင်းရဲ့မိမဟာမင်းကိုတကယ်တမ်းပြောမယ်ဆိုမင်းကိုမချစ်ဘူးမနစ်တတ်ဘူးအဲ့တော့ तू ဟာတကယ်တမ်းမှာမင်းရဲ့နောက်ကွယ်မှာလဲအပေါင်းအသင်းနဲ့မိတ်ဆွေတွေရှိတယ်ဆိုတော့ဒီနေ့အဲ့ဒီလိုမျိုးစကားတစ်ခုကိုဒီနေ့ကျွန်တော်တို့ကယောက်ျားလှုပ်တဲ့လူကျွန်တော်ပြောလိုက်မယ်။တကယ်တမ်းမှာယောက်ျားလှုပ်တဲ့လူကအဲ့ဒီလိုမျိုးစကားကိုကြားကြတဲ့သူပါဖြစ်မယ်။ तू အလွန်မတမကိုအံ့ဩထားမယ်။ तू ရဲ့ဘဝမှာ तू လုံးဝကိုအံ့ဩပြီးတော့ तू လက်မခံနိုင်တဲ့အဖြစ်မျိုးကို तू ကြုံတွေ့ရမှာဖြစ်တယ်။ဆိုတော့ဒီနေ့ပါလဲအံ့ဩရတယ် तू ဒီလိုမျိုးစကားတကူကသူ့အတွက်အလွန်မတမ်းမကိုကြီးမားတယ်ဆိုတော့အဲ့ဒီအတိုင်းပဲဒီနေ့ဂျာလူတွေဘာလုပ်လဲလူတွေအံ့ဩတော့အောင်လူတွေလက်မခံနိုင်အောင်အဲ့ဒီလိုမျိုးကြီးကြီးကျယ်ကျယ်နဲ့သူတို့အလုပ်တွေလုပ်ပြမယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဂုံချောဂုံတိုက်တာဒီအဲ့ဒီလိုမျိုးဖြစ်တယ်လူတွေဂျားတိုင်းမှာဝင်ရောက်ပြီးတော့ဖျက်ဆီးတယ်နှောက်ရက်တယ်နောက်ဆုံးလူတွေလက်မခံနိုင်အောင်
မာယွင်းနဲ့အဖြစ်တွေဖြစ်အောင်အဲ့ဒီလိုမျိုးလုပ်တယ်လုပ်ရတယ်ဖြစ်တယ်ဆိုတော့ဒီနေ့အဲ့ဒီလိုမျိုးအရာတွေဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဒီနေ့တရားကိုတရားအပေးယူလုပ်တဲ့နောက်ဆုံးအင်မတန်မောက်ကိုကြီးကျယ်တဲ့ဖာစာတွေအင်မတန်မောက်ကြီးကျယ်တဲ့ဒုက္ခတွေရအောင်ဒီနေ့ဘယ်သူတွေလုပ်နေလဲဒီနေ့စကားကိုတည်ယူပို့ဆောင်တဲ့လူတွေလုပ်နေတယ်ဆိုတော့အဲ့ဒီ
ဲ့စကားမှာပါရှိတယ်ဆိုရင်ဒီနေ့ကျွန်တော်တို့ကအများအားဖြင့်ကျွန်တော်တို့ရဲ့နှုတ်ရှာကိုထိမ့်သိမ့်ရလိမ့်မယ်ဒီနေ့ကျွန်တော်တို့ကြားရမြမြင်ရမြကိုကျွန်တော်တို့ပြောဖို့မလိုဒီနေ့ကျွန်တော်တို့ရဲ့နှုတ်ရှာကိုကျွန်တော်တို့ထိမ့်သိမ့်ရလိမ့်မယ်ဝါဆလာမွန်အလိုင်ကွမ်ဝါရဟမတ်တူလာဟီဝါဘရကာတူحسنات